kain soge myo chai de zanira go rao rao su zi ni re zanangam zamro gam su rakain sor kai ra rakita do on the zone zadua mromete tu ne re pailo mata wi pare ma shi Thank you.
Yesu. The holidays on tonight, if we lack for our need. Amen. Bapak nak tolong ni, mahasiswa tambah itu. Malaysia naik ni, Kuala Lumpur. Kuala Lumpur ada berada di sini, naik ni, naik ni, kau ni lah. Mungkin kena soal tambah ini, kuih ni, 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 ma. Jenuru, bukit ada yang kuih. Bukit ada sila, kuih ma. Di bingi, saya jenuru. Saya rasa kuih ma. Asuh jo, saya kuih ma. Riset di kompilasi mana pasal untuk lagu jenama lebih jenama kami sekarang baju di seluruh negara lapor langsung kami ke bawah. Thank you.
Seri Kumdi Yonkosa, Mahani Dikan Kapra, a kind of one like Bibaran. Don't you know it?
Go you la ဆူရှိမဘိဘောစီစဉ်ရှိတဲ့တော်နဲ့ဆောင်းမမဆောင်းခဲ့တဲ့တရားရှင်နေပြီးခဲ့ပါဆူရှိမဘိဘောစီစဉ်ရှိတဲ့တော်နဲ့ကာပတ်ဖေဖော်ခရီလာပြုပ္ပုဒီစောထားကမဆောင်းမေတနာရှိဆောင်းပြီးခဲ့ပါခေါ်ပြီးစီစဉ်စီလီနိုင်မလားရခိုင်တဲ့တော်နေ့အထိမဲ့ဂုံပြုပွဲခန္ဓာကိုအေအာစီရခိုင်လူမှုကွန်ရီကေစရီကော်မတီယုံကိုစားမဟာနေတိခေါပြဖြိုးဖြေးတောင်စားပြီးခဲ့တဲ့အကအဖွဲ့ကိုပွေးကြောင
ကျေးဇူးတော်ပါတယ်လူမတ်တည်းဘူးတလေဘာလိုက်ပြီးတော့လဲဆုံးလက်မဟာနေဒီကကနာခန္ဓာဖွင့်လိုက်ပြီပါတော့ဖွင့်နာစူရှိမံပြီပါတော့အမေယောဘဟုဂုံဒီဝနာကဥကျော်လာမောအထူးကျေးဇူးတော်ဟိအာရမေအခန္ဓာစီရာဖျားစီအခန္ဓာကိုယ်ကိုကြီးကြီးရေကောပြေယုံမဥဒီမလာတော့
ေဦးမြန်မာတော့ဟိုင်ဒရိုနီယာတိုင်းမဲ့ဘူဝဲခဲလာတော့ဘူရတော်ဘောတေကောက်ရောပြောပြီးတော့သာပြခဲ့တော့လိုင်ဟောင်းအကြောင်းကိုကြောက်သားများကိုဝေကျော်မာရဲကော်ပဏီကိုသာ ARC ရခိုင်လူမှုဦးညီကေစရီကော်ပဏီရောဥက္ကဋ္ဌဆူရှိမပါရဆောင်းလုံးထားတော့ဖိတ်ခေါ်ရပါတယ digo ပန်းကုန်းဆွဲတဲ့အချိန်ကကျွန်တော်ပန်းကုန်းစူချရတဲ့အချိန်ကနေပြီးသားကေကျွန်တော်တို့စနိုက်တကြနဲ့စေစနိုက်ရှိရှိနဲ့နေပြီးသားကေစူချပြီးပိုကောင်ကိုလေးစားစားပန်ကြပါရယ်ဒါပစ်စစ်ကေအာဆိုစော်ဒီကိုအနောင်ရှား price ရယ်သရုပ်ဖို့ဆိုဒီကိုအနောင်ရှား price ကလေးကျွန်တော်တို့တော့အဆမ်မပရီ price ပါရယ်ဆိုကေတခေါက်ရှိကျွန်တော်တို့လေးလေးစားစားနဲ့အာတယောက်ကိုတယောက်နေပြီးသားကေဒီတောင်းပြောင်းမလားဒီအာ create ချူပရီကေပါရယ်နဲ့ဥမာဒီဟာငရုတ်တပိုင်လုံလိုက်လို့အောက်မှာအဆမ်ပရီဗလားအောက်ကလို့ဒီ create အဆမ်ပရီဗလားဒီပစ်စော်ဒီကိုတခေါက်ရှိနေပြီးသားကေဆိုင်ဆိုင်စားစားနဲ့ဆဆောင်းခေါင်းနဲ့ local program ကိုလေမိတ္တာရခံရပါတယ်ကျေးဇူးတောင်ပါတယ်
lighthouse atong jauh tu, mana mungkin perlu ko? Sushi pernah pilihan doa. Ia si lumu kunci keseri komedio koza. Utan sama sushi api barang samar hatu leza dapat ko apa re? Ambil bahu komedio utan sama sushi api bodoh samar hatu leza dapat ko apa re? Ya bukan mak, tema kita bukan pro ni, tapi songkap pro bah. Mak pro pro, mak jitu tengah ni. Sili dekang ko, buat orang pro pro datang sapi bado, lehau jodoh, mak wenu pro, sushi mak pi bado, bahu komedi wang udang tua, tu bang jitu tengah ni barai. Nampak dia tu. อ่าสิเซตได้ครับอ่าสิเซตได้อยู่ได้ครับโอเคจนเราชนะไหมโอเคครับอ่าแค่นั้นสิเซนเนี่ยเป็นสิได้ครับแค่นั้นก็อ่าประมาณนั้นครับผมแค่นั้นก็แต่ยังคงอยู่คงอยู่ไปบ้างตัวแต่ยังต้องการสั่งยามามีมีด้วยยินดีแค่จะเจอก็เพื่อเบื้องสูเบื้องจับเปลี่ยนด้วยเซมเมนต์ก็เพื่อขอให้บาร์เลยจีดูดีมาเลย